မင်းကြီးတယောက်ဟာသူမရဲ့အိမ်ထဲမှာအမျိုးသားတယောက်ကိုရှိုးဝက်စောဝတ်ထားခဲ့ပါတယ်ပို့ပြီးတော့ကြောက်စရာကောင်းတာကသူမဟာအဲ့ဒီမျိုးသားရဲ့အလောင်းနဲ့အတူနောက်ထပ်ကလေး2ယောက်တောင်ထပ်မံမွေးဖွားခဲ့တာပါကျွန်တော်ရဲ့ဆက်စုပြီးနန်ပေါင်ရဲ့စိတ်ထဲကိုစိတ်ဆွမ်းအားသုံးပြီးစစ်ဆေးကြည့်မိရာကနေဒီလိုထူးဆန်းအံ့သဖွယ်ဇလန်းကြီးကိုတိလိုက်ရတာဖြစ်ပါတယ်ဇက်ကြောင်းကတော့နန်ပေါင်ဟာသူမရဲ့ဖောက်ပြန်မှုကိုစိတ်ဆက်ထားတဲ့သူတို့သားလောင်းတီတော်မှာဆိုလို့ရေးစားဖြစ်သူကိုပိုက်ဆံပေးပြီးလမ်းခွဲဖို့ကြိုးစားခဲ့ပါတယ်ဒါပေမဲ့ရေးစားဖြစ်သူကလုံးဝသဘောမတူဘဲညှင်းဆန်ခဲ့တာကြောင့်2ယောက်သားစကားများရန်ဖြစ်ရင်းနဲ့ရေးစားဖြစ်သူဟာမတော်တဆသေဆုံးသွားခဲ့ရပါတယ်နန်ပေါင်တယောက်အလောင်းကိုဖျောက်ဖျက်ဖို့လုပ်နေတော့မှပဲထူးဆန်းတဲ့အရာတစ်ခုဖြစ်ပျက်ခဲ့ပါတယ်အဲ့ဒါကတော့ဒဏ်ရာကနေသွေးတွေအစမပြတ်စီးကျနေပြီးအလောင်းကလည်းအရှိန်ဟုန်နဲ့ပုတ်ပွလာတာပါဒါပေမဲ့နန်ပေါင်ကအဲ့ဒီအလောင်းပေါ်ကိုရေလေးနဲ့ဖြန်းလိုက်ုံနဲ့တင်အလောင်းကမူလအတိုင်းပြန်လဲဆုပ်ပြဲခြင်းမရှိဘဲကောင်းမွန်သွားပြန်ရောအသက်ရှူတန်းနဲ့နှလုံးခုန်တန်တာမရှိတာကျန်တဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေအားလုံးကတော့သူအသက်ရှင်စဉ်ကအတိုင်းပုံမှန်အတိုင်းလဲပတ်နေခဲ့တာဖြစ်ပါတယ်ဒါနဲ့ပဲနန်ပေါင်ဟာသူ့ကိုအိမ်မိုးအောက်ကထခိုးလေးထဲမှာရှိုးဝက်ထားလိုက်ပြီးနေတိုင်းရေတိုက်ကဒီလိုနဲ့ပဲ12တောင်ပြုစုစောင့်ရှောက်လာခဲ့ပါတယ်အချိန်တွေကြာလာတာနဲ့အမျှသူမဟာဒီလိုလူသေးကြီးနဲ့နေထိုင်ရတဲ့လူနေမှုဘဝကိုတရောစင်တွေလာပြီးရေးစားဖြစ်သူဟာသူမခန္ဓာကိုယ်ရဲ့အစိတ်ပိုင်းတစ်ခုဖြစ်နေပြီလို့လောင်ခံစားလာရပါတယ်ဒီမြင်ကွင်းကိုမြင်လိုက်ရတဲ့ခါမှာပဲကျွန်တော်ချက်ချင်းသဘောပေါက်သွားခဲ့ပါတယ်အမှန်တော့အဲ့ဒီရေးစားဖြစ်သူရဲ့ကိုယ်ထဲမှာကပ္ပဝိညာဉ်တကောင်ပူးကပ်နေတာထင်ရှားပါတယ်သူဟာနန်ပေါင်ရဲ့ဘေးနားမှာအမြဲတမ်းရှိနေခဲ့တာပါသူတည်ဆုံးသွားခြင်းကအဲ့ဒီကပ္ပချင်းချင်းဆက်နွယ်မှုကိုပုံမခံမြဲသွားစေပြီးနောက်ဆုံးမှာတော့နန်ပေါင်ရဲ့စိတ်ကိုပါလွှမ်းမိုးချုပ်ကင်သွားခဲ့ပါတော့တယ်ကျွန်တော်ကတော့ဒီကိစ္စတွေကိုဝင်မပါဖို့အစကတည်းကဆုံးဖြတ်ထားတာပါဒါပေမဲ့မီးစင်ကြီးကဆိုသလိုပဲအဲ့ဒီလိုတွေးလိုက်မိတဲ့ခဏမှတင်ပြဿနာကအိမ်ရှိထိရောက်လာပါတော့တယ်နန်ပေါင်ရဲ့သမီးလေးကကျွန်တော်ရှေ့ကိုရုတ်တရက်ရောက်လာပြီးကျွန်တော်ကိုတမင်တကာဝင်တိုက်ခဲ့ပါတယ်ကျွန်တော်လည်းသူမကိုတေးချစစ်ဆေးကြည့်လိုက်တဲ့အခါမှာတော့ထိတ်လန့်စရာကောင်းစွာနဲ့ပဲသူမစီမှာနှလုံးခုန်ကန်လုံးဝမရှိတာကိုတွေးလိုက်ရပါတယ်ချက်ချင်းပဲကျွန်တော်ရင်ထဲမှာမကောင်းတဲ့အငွေ့သက်တွေရလိုက်ပါတယ်ကပ္ပကောင်ရဲ့သမီးဖြစ်တဲ့အတွက်ကြောင့်သူမဟာဖခင်ဖြစ်သူရဲ့ဗီဇတွေကိုစက္ကန့်ထားတာသိချပါတယ်ကြည့်ရတာသူမဟာကျွန်တော်ကိုသူမရဲ့အင်ရှင်အစ်အဖြစ်သတ်မှတ်ပြီးပူးကပ်ဖို့ကြိုးစားနေပုံရပါတယ်သူမရဲ့ခန္ဓာကိုယ်ကတဖြည်းဖြည်းညှို့ရော်လာတဲ့အချိန်မှာပဲကျွန်တော်လည်းစိတ်ဆွမ်းအားကိုချက်ချင်းထုတ်သုံးလိုက်ပါတယ်ဒီခြေနေကိုတားဆီးဖို့နေလန်းရှာနေတော့မှာပဲတေးချင်းတရားကိုကိုစားပြုတဲ့အမဲရောင်အညစ်အကြေးတွေကမှတ်ညံစာအုပ်ရဲ့စာမျက်နှာတွေပေါ်မှာပြန့်နှံ့လာပါတော့တယ်ဘာမှစဉ်းစားမနေတော့ပဲကျွန်တော်ရဲ့မှတ်ညံစာအုပ်ထဲမှာအမိန့်တစ်ခုကိုကမန်းကရန်ရေးသားလိုက်ပါတယ်ဒါနဲ့တင်အဲ့ဒီအမဲရောင်ပို့မှုတွေကချက်ချင်းရပ်တန့်သွားခဲ့ပါတယ်အစီအစဉ်ကအောင်မြင်သွားခဲ့တာပေါ့ဒီကောင်မလေးအနေနဲ့ကျွန်တော်အကြောင်းကိုမမှတ်မိတော့ဘူးဆိုရင်အဲ့ဒီကပ္ပပူကတ်မှုဆက်ဆံရေးကလည်းဆက်ပြီးတရှိနိုင်မှာမဟုတ်တော့ပါဘူးကောင်မလေးကကျွန်တော်ရှိနေတာကိုပါလိလူရှုပြီးသူမရဲ့မိခင်နန်ပေါင်ရှိရာစီကိုတန်းတန်းမတ်မတ်ပြေးသွားခဲ့ပါတယ်ဒါပေမဲ့ကျွန်တော်နောက်ထပ်စိုးရင်စရာတစ်ခုရှိလာပြန်ပါတယ်နန်ပေါင်မှာသားတယောက်လည်းရှိနေသေးပြီးအဲ့ဒီအချိန်မှာကျွန်တော်ရဲ့စားတဲ့ကယိုကအီဇူမီကထိုကလေးနဲ့အတူရှိနေလို့ပါပဲကံကောင်းထောက်မစွာနဲ့ပဲအဲ့ဒီကောင်လေးကတော့ကပ္ပကောင်အဖြစ်အသွင်ပြောင်းဖို့မရွေးချယ်ခဲ့ပါဘူးကြည့်ရတာအဲ့ဒီကပ္ပကောင်လေးကအင်ရှင်ကိုရွေးချယ်တဲ့နေရာမှာသူတို့ရဲ့စံနှုန်းသတ်မှတ်ချက်တွေရှိပုံရပါတယ်ကျွန်တော်တို့ရဲ့ကယိုကအီဇူမီကရုပ်ရည်ချောမောလာပါတယ်ဆိုပေမဲ့သူမရဲ့ငွေကြေးဒဏအခြေအနေကတော့ကပ္ပကောင်တွေသတ်မှတ်ထားတဲ့စံနှုန်းကိုမမီခဲ့တာကြောင့်ဖြစ်ပုံရပါတယ်ဘာပဲဖြစ်ဖြစ်နောက်ဆုံးမှာတော့ကျွန်တော်တို့တွေစတူဒီယိုကိုဘေးကင်းလုံခြုံစွာနဲ့ပြန်လည်ရောက်ရှိလာနိုင်ခဲ့ပါတော့တယ်